လပိုင်တောင်ပိုင်းမာရာဝီမြို့မှာပုံအောင်နေတဲ့စစ်သွေးကြွအရေးအတွက်ဟာ100လောက်တောင်မကျန်တော့ဘူးလို့ဖိလစ်ပိုင်စစ်တပ်ကပြောပေမဲ့အဲ့ဒီစစ်သွေးကြွတွေထဲမှာကလေးစစ်သားတွေရှိနေနိုင်တယ်လို့ဆိုပါတယ်။မာရာဝီမြို့မှာ IS စစ်သွေးကြွတွေကိုစစ်တပ်ကတိုက်ခိုက်လာတာဟာရဲတပ်ဘက်9ပတ်နီးပါးရှိနေပြီဖြစ်ပြီးစစ်စင်ရေးအချိန်ကျမသွားသလိုစစ်သွေးကြွတွေဘက်ကလည်းအရေးအတွက်ရောလာပေမဲ့ကြမ်းကြမ်းခံခုခံနေဆဲဖြစ်တယ်လို့သိရပါတယ်။စစ်သွေးကြွအဖွဲ့မှာကလေးစစ်သားဖြစ်ခဲ့ဘူးတဲ့အဗ်ဒူဆိုတဲ့အသက်18နှစ်အရွယ်အမျိုးသားငယ်တဦးကသူတို့မှာခဲရဲလက်နက်တွေအများကြီးရှိပြီးမာရာဝီတိုက်ပွဲမဖြစ်ခင်တလအလူကလေးကလက်နက်တွေကိုစူထားတယ်လို့ပြောပါတယ်။သူဟာစစ်သွေးကြွတွေနဲ့တရင်ဘက်တစ်ဘက်ကြားတိုက်ပွဲဝင်ခဲ့မှုတွေအတွက်ဒီအကြောင်းအရာတွေကိုသိနေတာဖြစ်ပြီးအဲဒီတော့ကသူ့အသက်က12နှစ်ပဲရှိသေးတယ်လို့အဗ်ဒူကဆိုပါတယ်။၎င်းတို့ဟာဗလီတစ်ခုထဲမှာစုနေကြပြီးအများစုကကလေးတွေဖြစ်ခါစစ်သွေးကြွတွေက၎င်းတို့နဲ့လိုက်ခဲ့ဖို့ပြောပြီးသူတို့စခန်းကိုရောက်တဲ့အခါစစ်တင်တဲ့တချို့ပေးနေတာကိုတွေ့ခဲ့ရတယ်လို့အဆိုပါအမျိုးသားငယ်ကဆက်ပြောပါတယ်။သူတို့ကိုလာစားလဲပေးပြီးစစ်တပ်ကိုရောင်းနေရလို့လည်းပြောတယ်လို့အဗ်ဒူကထပ်မံပြောပြခဲ့ပါတယ်။အဗ်ဒူရဲ့အဆိုအရသုံးလကြာပြီးတဲ့နောက်သူဟာအဲဒီကနေထွက်ပြေးလာခဲ့ပြီးနောက်တစ်ခါအဲဒီအဖွဲနဲ့ပြန်ပူးပေါင်းမိခဲ့ကအဖွဲခေါင်းဆောင်အစ်နီလွန်ဟာပီလွန်ကသူတို့ကိုမာရာဝီကနေထွက်သွားကြဖို့နဲ့ဒါမှသာသူတို့တည်သွားခဲ့ပါကလူငယ်တွေကဆက်ပြီးတိုက်ပွဲဝင်နိုင်လိမ့်မယ်လို့ပြောခဲ့ကြောင်းသိရပါတယ်။ဒါမဲ့အဗ်ဒူဟာစစ်သွေးကြွတပ်သားစုဆောင်သူတွေကသူတို့ကိုလိန်ညာနေမှန်းသိခဲ့တဲ့အတွက်အဖွဲကနေထွက်ပြေးလာခဲ့တာဖြစ်တယ်လို့သိရပါတယ်။ဖိလစ်ပိုင်စစ်သွေးကြွတွေဟာကလေးစစ်သားတွေကိုအသုံးပြုလာတာဟာတကယ်တော့နှစ်ပေါင်းများစွာရှိနေပြီဖြစ်ပေမဲ့အရေးအတွက်ဘလောက်ရှိတယ်ဆိုတာကိုလက်ရှိမှာသိဖို့မလွယ်ကူသေးဘူးလို့သိရပါတယ်။